အမေရိကန်ကနှစ်ထောင်နှစ်စက်သုံးခုနှစ်ဆောင်မှာယူကရိန်းကိုအေဘရန်စတင်ကားရီပို့ဆောင်သွားမှာဖြစ်ပြီးမြန်မာထားတဲ့အချိန်ထက်ပုံမှန်တိတိတတ်တတ်မြန်ဆန်မှာဖြစ်ကပေထရီယက်လီကြောင်းရှန်ကကွေးစနစ်တွေကမြန်ဆန်ဆန်ရောက်ရှိလာလိမ့်မယ်လို့ပေတဂွန်ကမက်လာနှစ်စက်တည်းရမှာပြောကြားခဲ့ပါတယ်။ယူကရိန်းဆိုရနဲ့ညီနာပေအမေရိကန်ဆိုရကအေဘရန်စတင်ကားရဲ့ M1A1မူကွဲကိုထောက်ပံ့ပေးဖို့ဆုံးဖြတ်ခဲ့တယ်လို့သတင်းဖြန့်ကြားရေးအတွင်းဝန်ဗိုလ်မှူးချုပ်ပရိုင်တာကဆိုပါတယ်။ဒီတင်ကဟာအမေရိကန်ဆိုရကအစောပိုင်းမှာယူကရိန်းကိုထောက်ပံ့ပေးဖို့ရည်ထားတဲ့ M1A2ကဲ့သို့အလွန်အလားတရံတူညီတဲ့ဆွမ်းဆောင်ရည်ကိုပေးဆွဲနိုင်မှာဖြစ်တယ်လို့ရိုက်တာကပြောကြားခဲ့ပါတယ်။